RedGN YouTube channel ga chu so ba de sawa atin che Mohn Hin Gar che sa ma lu Mohn Hin Gar go saing saing le sa chin na ne pe pyut pi the me ဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Channel ကို Subscribe မလုပ်ရသေးရင်လည်း Subscribe လုပ်ပေးပါဦးဗျ။အသစ်တင်နိုင်သည့်အောင်ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါဦးခင်ဗျ။